ကမ္ဘာကြီးကပြောင်းလဲနေပြီ item ဆိုတာပပရရလေးနဲ့အပြင်းလူတွေရှိတဲ့ item အတိုင်းပဲတရုတ်ဆောင်နဲ့အောက်မေးတွေရိုက်ပြီးငိုတာတွေလည်းမရှိတော့ဘူးယောက်ျားတွေတွေ့တာနဲ့ပျော်ပီအတင်းအသမလိုက်ပြီးတော့စွဲနေတဲ့ LGBT တွေထဲမှာ makeup ဆရာတွေလည်းမပါသလိုအပြင်းတိုင်းဝိုင်းရလူတွေလည်းမပါပါဘူးယောက်ျားမိန်းမတွေမှာတိတ်ခါရှိသလို LGBT တွေမှာလည်းတိတ်ခါရှိပါတယ်ရုပ်ရှင်တွေထဲမှာတော့ LGBT ဇာတ်ရုပ်တွေကတော့ပါနေတယ်ဒါပေမဲ့လွဲမားနေသေးတယ်LGBT တွေရဲ့တိတ်ခါတွေကိုထောင်ညာတော့အဖြစ်နည်းနည်းလေးစင်စစ်ချင်းတော့ရိုက်ပေးစီချင်တယ်လို့မြင်တယ်LGBT တွေနေရာပေးတယ် LGBT တွေရုပ်ရှင်ရိုက်ရတယ်ဆိုတာတော့ဟုတ်တယ်ဒါပေမဲ့ဝစ်စားပြင်ဆင်ပြုပြင်ပုံကလွဲမှားနေသေးတယ်ဥမောင်းတို့တွေကရုပ်ရှင်နေရအတိုင်းဥမောင်းတို့တွေကအပြင်းမနေနေတာမှမဟုတ်တာဥမောင်းတို့တွေကတတ်တတ်ခတ်ခတ်နေတယ်တီတီတက်တက်နေတယ်အဲဟိုယောက်ျားတွေတွေ့တာနဲ့ပျော်ပီအတင်းအသမလိုက်ပြီးတော့စွဲနေတဲ့ LGBT တွေထဲမှာ makeup ဆရာတွေလည်းမပါသလိုအပြင်းတိုင်းဝိုင်းရလူတွေလည်းမပါပါဘူးယောက်ျားမိန်းမတွေမှာတိတ်ခါရှိသလို LGBT တွေမှာလည်းတိတ်ခါရှိပါတယ်အဲ့တော့အဲရုပ်ရှင်တွေထဲမှာတော့ LGBT ဇာတ်ရုပ်တွေကတော့ပါနေတယ်ဒါပေမဲ့လွဲမှားနေသေးတယ်LGBT တွေရဲ့တိတ်ခါတွေကိုထောင်ညာတော့အဖြစ်နည်းနည်းလေးစင်စစ်ချင်းတော့ရိုက်ပေးစီချင်တယ်လို့မြင်တယ်။ဟုတ်ကဲ့ပါ။ဆိုတော့အဲ့လိုမျိုးတွေဟာတာတွေနည်းနည်းလောက်တာညာနေတာပေါ့။အဲ့ဒါလေးကရောဒါ trend ပေါ့ပေါ့။ဒီကပေါ့ရှေးရိုးဆွဲတူပေါ့။ရုပ်ရှင်ကမှ guide မှာတွေ့ရအဲ့လိုမျိုးလေးတွေဒီလိုလေးဟုတ်ပါလေဟိုဟာတာဟာတာဆိုပေမဲ့လေလေသူတို့ရဲ့ item တွေကလိုရာထက်ပုံနေတယ်လိုရာထက်ဝစ်စားပြင်ဆင်ပုံတွေကအပြင်မှာမရှိတဲ့ပုံစံမျိုးတွေလုပ်နေတယ်ဒါတွေကိုဥမောင်းအနေနဲ့ဗာမြင်လဲလို့မင်းရုပ်ရှင်လို့မကြည့်လို့မမြင်မင်းနဲ့ပြန့်စပ်လို့ပဲဥမောင်းကတော့မြင်တယ်ပြန့်စပ် item တွေပြန့်စပ်ရဲ့ဝစ်စားဆင်မှုတွေလိုရာထက်ပိုတဲ့ဟန်ပန်အမှုအရာ item တွေလို့ဥမောင်းကတော့မြင်တယ်အဲ့တော့ဥမောင်းကတော့ဒီလို item မျိုးကိုစိုက်လဲမစိုက်ဘူးကဘာကြီးကပြောင်းလဲနေပြီ item ဆိုတာပပရရလေးနဲ့အပြင်းလူရှိတဲ့ item အတိုင်းပဲတရုတ်ဆောင်နဲ့အောက်မေးတွေရိုက်ပြီးငိုတာတွေလည်းမရှိတော့ဘူးဟိုချုံမွှဲချပြီးတပြဲပြဲငိုတာတွေလည်းမရှိတော့ဘူးမြေကြီးတစ်ဖက်တည်းကျတာတို့ဝင်ကျနေတဲ့အထက်တည်းပြန်ဝင်သွားတာတို့ဆိုတဲ့ဟာမျိုးတွေပဲအားလုံးကအဖြစ်တည်နေတဲ့ကဘာကြီးမှာနည်းနည်းလေးတကားဖွင့်ကြည့်တယ်လို့မြင်တယ် LGBT တွေအားလုံးကတော့ဟာတာအမြင်ရှိကြတယ်အဲအားလုံးလည်းမီဒီယာတွေအားလုံးလည်း LGBT တွေနဲ့ယဉ်ကျေးနေတာပဲလေနော် LGBT တွေကပျော်တတ်တယ်ရှင်တတ်တယ်ချစ်တတ်တယ်မေတ္တာတရားရှိတယ်ပြီးတဲ့အခါမှာလူဟိုစကလုံးတိုင်းပေါ့နော်အခုစကလုံးတုံးနဲ့အစ်ဟိုအသက်ဆန်းစကလုံးတိုင်းဗန်းစကားအသက်ဆန်းနေအားလုံးဟာ LGBT က80အရာခိုင်နှုန်းထွင်ထားတာအဲ့ဒီတည်းက LGBT ဟာဘလောက်ဟာတာအမြင်ရှိလဲဆိုတာတွေးတောနိုင်လို့ရနေပြီပေါ့နော် LGBT တွေအားလုံးမှာအလွှာပေါင်းစုံရှိပါတယ်ပညာတတ်တွေလည်းရှိတယ်ဆရာဝန်တွေလည်းရှိတယ်မိတ်ကပ်ဆရာတွေလည်းရှိတယ်အင်ဂျင်နီယာတွေလည်းရှိတယ်အဲ့တော့ဟို LGBT တွေရဲ့အသက်ခါကိုမျက်ညာထောက်ထားခြင်းအပြင်ရိုက်ကူးရေးလေးကိုနည်းနည်းလေးစဉ်းစားဈေးချင်ပါတယ်ဥပမာဒါထိုင်းရပြည်ရေလို့အဲ့လိုကြည့်ပြတာလားအကြည့်ပြတာပေါ့ထိုင်းရပြည်ရေတွေရောပရိသတ်တွေလည်းကြည့်ပြမှာပဲလေ။ဘာကြောင့်လဲအရန်စွပြန်ကြည့်နူးဖို့ကောင်းတယ်လေ။အဲ့ဒီဇာတ်ထုတ်စီးမြောသွားပြီးတော့ထိုင်းပြည်ရဲ့မင်းသားတွေဆိုရင်တခါလဲတန်းကျွတ်တထည်ကြီးတွေဖြစ်ပြီးတော့ပြင်သစ်ကစာချုပ်ချုပ်လာတာနဲ့အာအီတလီကစာချုပ်ချုပ်လာတာနဲ့ branded တွေအလုံးစာချုပ်တွေချုပ်ပြီးတော့ကောင်းစားတယ်ဆိုတာကဒီဇလန်းဆက်ွက်တွေကမှန်ကန်ပြီးတော့တကယ်ကိုဟိုမြစ်တာတက်ဝင်ပြီးတော့ချစ်ခင်သွားကြရတယ်လေပရိသတ်ကအဲ့ဒါဒါတွေကဇလန်းဆန်ညွန့်နဲ့ရိုက်ကွေးတော်လို့ပေါ့ဒီရမင်းသားမဆိုတော့လို့ပေါ့စမလေးနဲ့အပေးရဒီရမင်းသားဟောရှိတာအဲအဲ့လိုမျိုးတော့မရှိပါဘူးအဲကြိုက်တယ်ပေါ့နော်ကြီးလိုက်တယ်ပေါ့အဲတာယာမှုကောင်းတယ်ပေါ့အဲလိုသဘောမျိုးနဲ့ကြည့်ပါတယ်ဟုတ်ဟိုင်းပြည့်ရဲ့ကြည့်ပါလို့ကိုယ့်ရဲ့အဲ့လိုအခြေရေးအဲ့လိုကိုယ့်ရဲ့စက်တင်ရောတော့ငငယ်ရပါအခြေရေးဇလန်းလေးတွေကိုပြန်ပြီးအဲ့လိုအမေမိသားစုတရားမိသားစုအဲ့လိုမျိုးရှိတာအရှိတာပေါ့အဲဒါဟိုရုပ်ရှင်ဆိုတဲ့သဘောတရားလေအပြည်သူကိုနှွမ်းမိုးတယ်ရှင်ရုပ်ရှင်ဆိုတာအပြည်သူကိုဩဇာတက်ရောက်တယ်အဲ့တော့ဒီရုပ်ရှင်ထဲမှာပါနေတဲ့အရာတွေအားလုံးကကိုယ့်စိတ်ကူးအင်အင်အိမ်မက်ထဲကိုခေါ်သွားတာအဲ့ဒီထဲမှာကိုဖြစ်ရှင်တဲ့ပုံစံအတိုင်းဖြစ်သွားတာမင်းသားကိုစီးမျောခံစားသွားတယ်ဆိုတာလေမင်းသမီးစနေရကဝင်စီဝင်ကျင်လို့ဒီလိုသဘောတရားပဲလေအဲ့တော့ကျမအနေနဲ့လေအရင်တော့ဟိုလိုပုံစံမျိုးလေးတွေမျိုးလေကျမလည်းပြန်မြင်ရတဲ့ခန္ဓာလေးတွေရှိပါတယ်တကယ်ကောင်းတယ်ဆိုဒီလိုအားလုံးကဖြစ်ပါတယ်အခုမှာလည်းတော့ကျွန်တော်ကပုံထမ်းသွားကျင်လာရှိတယ်။ကိုကရောလေရုပ်ရှင်ကိုကနေ့ခံရတယ်ရှိတယ်။အဲရှိပါတယ်။ရုပ်ရှင်ရိုက်ဖို့တိုက်တွန်းနေတဲ့လူတွေလည်းအများကြီးရှိပါတယ်။ဒါပေမဲ့ကျမကရွေးချယ်တဲ့လမ်းကမိတ်ကပ်ဆရာဆိုတဲ့လမ်းကိုပဲကျမရွေးချယ်ထားပါတယ်။မိတ်ကပ်ဆရာဆိုတဲ့ဘဝကိုပဲဒီဇိုင်းမမတ်လုပ်လို့ပါတယ်။ကျမဧည့်သည်ပြုဆောင်လည်းမလုပ်နိုင်ဘူး။ကျမကဝင်ရိုက်လို့လေကျမအနေနဲ့တရောင်းတနေရာမှာမင်းသမီးတယောက်လို့ကျမဖြစ်မှာလည်းမဟုတ်ဘူး။ကျမအနေနဲ့တကားရိုက်လိုက်တယ်ပြီးသွားတယ်ဆိုတော့အမှတ်တရတော့ဖြစ်ချင်းဖြစ်မယ်။ဒါပေမဲ့ကျမရဲ့ရွေးချယ်ထားတဲ့ဘဝပျောက်သွားမှာဆို
ိုးတဲ့အတွက်ကျွန်မဒီလုပ်တွေလုံးဝစိတ်ထဲဝင်စားပါဘူးဝါသနာလည်းမပါပါဘူးအပြင်းမလည်းမခံနိုင်ပါဘူးအဓိကတော့လေအပြင်းမမခံနိုင်တာပါပါတယ်အဲ့အတွက်ကြောင့်မလို့ကျွန်မဒီလုပ်ကိုလုံးဝလုပ်ဖို့စိတ်ကူးမရှိပါဘူးအဲဒီပွဲလေးက Pen Cosmetic ကနေပြီးတော့ဥမောင်းဖိတ်တယ်ပြီးတော့ဒီ Pen Cosmetic ရဲ့ကြော်ညာတော်တော်များများဥမောင်းလိမ့်ထားတယ်ပေါ့နော်လိမ့်ထားတော့ဒီပွဲလေးကိုလာပြီးတော့တက်ရောက်ချင်းပြင်တာပါပင်ကမြန်မာပြည်သူလူထုပေါ်မှာစေတနာထားတဲ့ brand တစ်ခုဖြစ်တယ်။အဲဈေးတက်တက်တာနဲ့မြန်မာလူထုသုံးဆွဲနိုင်တဲ့ငွေချေးနဲ့အရေးသွင်းမြင့်တဲ့ပစ္စည်းတွေကိုထုတ်လုပ်ထားတယ်လို့ဥမာတော့မြင်ပါတယ်။အဲဒီကထုတ်တဲ့ body lotion တွေ makeup တွေ two-way တွေ mascara တွေ liner တွေနှက်ခမ်းနေတဲ့အားလုံးကတကယ်ကိုအရေးသွင်းမြင့်ပစ္စည်းကောင်းတွေပါ။ပြည်သူတွေကလည်းပြောချင်တာရှိတယ်ဥမာရဲ့အဲပြည်သူကိုကျေးဇူးတင်ပါတယ်။အများအားအားပေးနေတဲ့အစဉ်တစိုက်အတွက်ကိုလည်းအများအားမှတ်တရထားပါတယ်။အဲ LGBT တွေပေါ်မှာလည်းစာနာထောက်ထားပေးပါ။ကိုချင်းစတရားအခြေခံပြီးတော့အကောင်းဆုံးပြုမှုဆက်ဆံပေးပါလို့ဒီညနေ့ပြောကြားလိုပါတယ်။